Hello. အားလုံးမေအားလုံးမေဒီကိုတစ်ချက်လောက်လေးအားလုံးလေးစိုက်ပြီးပါခင်ဗျာဒီဗီဒီယိုကိုလုံးဝကြော်မသွားပါနဲ့အရန်ကိုရေးကြည့်ပါခင်ဗျာဆိုတော့လေးလပိုင်းနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေနည်းနည်းလေးမျှဝေပေးချင်တာလေးတွေရှိပါခင်ဗျာဆိုတော့ကျွန်တော်ခုလက်ရှိလေးလပိုင်းဆိုတဲ့ကာလနဲ့ပတ်သက်ပြီးတော့ကျွန်တော်လိုက်ပြီးတော့လေးလာနေတာရှိတယ်ဆိုတော့လေးလပိုင်းကကံကောင်းလားဆိုးလားလေးလပိုင်းမှာဘယ
ောင်းနေတာကျန်တဲ့ဟာတွေအကုန်လုံးကောင်းနေအဲ့ဒါဆိုတော့လေးလပိုင်းဆိုတဲ့ကာလကလောဝအောင်ထူးထူးခြားခြားနဲ့ကောင်းမွန်နေတဲ့ကာလဖြစ်မှဖြစ်တဲ့အတွက်ကြောင့်ဂျာတာဘရင်းနဲ့စနီကလွဲလို့တခြားလေးနဲ့အကုန်လုံးအဆင်ပြေတယ်ဆိုတော့တနင်္လာတနင်္လာအင်းကပုတ်တဟုအဲတောက်ကြီးအားသာသဖြင့်ဒီနေ့နဲ့နေအားလုံးကအဆင်ပြေတယ်ဆိုတော့ဂျာတာဘရင်းနဲ့စနီနေ့နဲ့နှစ်ခုပဲညံ့နေမှာဖြစ်တဲ့အတွက်ကြောင့်ဒါတော်တော်လေးတော့သတိထားသင့်တဲ့အထက်မှာတော့ပါနေလိမ့်မယ်ဘလို့သတိထားရမလဲဆိုတော့ဒီဂျာတာဘေးသားသမီးစနီသားသမီးအနေနဲ့ကအခက်ခဲလေးတွေစစ်မပြရလေးနောက်ဆက်လေးတွေများတော့ဂျုံတရထက်တယ်လို့သတ်မှတ်ရမှာကို့အတွက်တစ်ခုခုခက်ခဲသွားတဲ့ကိစ္စကို့အတွက်တစ်ခုခုအဆင်မပြေဖြစ်သွားစရာကိစ္စမျိုးလေးတွေဂျုံလာတဲ့အထက်မှာရောက်ရှိနေမှလေးတွေ့ရတယ်စနေနဲ့ကြာတာပရိရဲ့သဘောတရားကများသောအားဖြင့်ခက်ခဲတယ်ဆိုတဲ့ပုံစံမျိုးပြစနေသားသမီးကြာတာပရိသမီးတော်တော်များများကအခုရဲ့ငယ်စဉ်ဘဝကာလတွေမှာအစကိုယ့်အတွက်အခက်ခဲလေးတွေအဆင်မပြေရလေးတွေနဲ့ရင်ဆိုင်ကြော်လွားပြီးတော့မှဖြတ်ကျော်လာရတာဆိုတော့လေလာမိုင်းဆိုတဲ့ကာလမှာလေကန်ချီနီရဲ့ညံ့နေဦးမှာဆိုတော့ကိုယ့်ကိုဘလို့မှအားမလို့အားမရတဲ့အရန်ဖြစ်မှာကိုယ့်ကိုစိတ်ထဲမှာမကြည်နဲ့တော့နေရတာနဲ့နည်းနည်းမကောင်းလာဆိုခံစားမယ်ကိုယ်စိတ်တွေကမပျော်နေဘူးပေါ့ဗျာတဲ့ဗလားတိဟိုအလုပ်တွေလုပ်နေတယ်အလုပ်တွေကြိုးစားနေရတယ်အလုပ်တွေကအောင်မြင်တယ်ဖြစ်တယ်ဆိုရင်တော့မှစိတ်ထက်မှမပျော်နေဘူးအလုပ်တွေလုပ်ရပြီးတော့မှကိုယ့်အတွက်ပျော်ရွှင်မှုတွေပျောက်ဆုံးနေတဲ့ပုံစံမျိုးကြီးဖြစ်နေတဲ့သဘောတည်းသွားနေတာအဲဒီအတွက်ကြောင့်လီလာမိုင်ဆိုတဲ့ကာလမှာစနေသားသမီးဂျာတာဘေးသားသမီးလုံးဝသတိထားတဲ့နေအခက်ခဲလေးတွေစိတ်အလိုမကျစရာလေးတွေစိတ်ပူပန်စရာလေးတွေစိတ်ဒေါကရောက်စရာလေးတွေဆက်တဲ့ပြင်ဒလိုချောင်းကလေးတွေဂျုံလာတဲ့တဲ့ထဲမှာပါနေတတ်တာအဲ့အတွက်ကြောင့်ဒါသတိထားသင့်တဲ့အထဲမှာတော့ကျွန်တော်ပါတယ်လို့တော့အကြမ်းများဖြင့်သတ်မှတ်လို့ရမယ်အဲ channel နဲ့နေအကုန်လုံးကောင်းတယ်အဲ့တော့ကြောင့်တနင်္ဂနွေတနင်္လာအင်းကဗုဒ္ဓဟူပြီးလို့ရှင်တောက်ကြီးကဆက်တဲ့ပြင်ဒီနေ့နဲ့၅ခုလုံးကောင်းတယ်ဆိုတော့နှစ်ခုပဲညံ့နေရပါတော့ကျွန်တော်ပုံမှန်ဆိုလို့ရှိရင်တော့လတလမှာနေ့နဲ့၃ခုလောက်ကတော့ညံ့လိညံ့တာရှိတယ်အဲဒါပေမဲ့ဒီလေးလပိုင်းကတော့ထူးထူးခြားခြားကြတာဘိနစ်စနီရလွင်ကျန်တဲ့ဟာတွေအကုန်လုံးကောင်းနေပြီသားအဲဒီကြောင့်တတင်းကလူတတင်းလာတို့အင်ကာတို့ဘုဒ္ဓဟူးတို့တောက်ကြီးအားတို့စသဖြင့်ဒီနေ့နဲ့နေအားလုံးကတော့ကောင်းတဲ့ပုဂ္ဂိုလ်ရောက်တယ်အဲဒီကြောင့်လီလာမိုင်ဆိုတဲ့ကာလာအတွင်းမှာကငါတကြံပြီးတာနဲ့ငါပူကျိုးစားမယ်အဲတကြံပြီးတာနဲ့ငါလှုပ်ရှားရှားလေးပြန်လှုပ်တော့မယ်ဆိုတဲ့လူတွေတော်တော်များများကတော့ဒါတတင်းကလူတတင်းလာအင်ကာဘုဒ္ဓဟူးအဲတောက်ကြာစသဖြင့်ဒီနေ့နဲ့နေအားလုံးကအဆင်ပြေတဲ့အနေထားမှာသွားတယ်။ရှေ့ပြောသွားတယ်စနေနဲ့ကြာလာပြီးရတော့ညနေမှာဖြစ်တဲ့အတွက်ကြောင့်အဲကို့အနေနဲ့ဒီလေးလပိုင်းမြမနှစ်ကူးပြီးသွားတဲ့အခါမှာအငါငါ့ကိုငါပြုပြင်ပြီးတော့မှငါပြောင်းလဲပြီးကြိုးစားမယ်ဆိုတဲ့စိတ်သက်မျိုးတွေဝင်နေတတ်တယ်ဆိုပေမဲ့လည်းဟိုအခွင့်အရေးမပေးနေဘူးပေါ့နော်အခွင့်အရေးမပေးနေတာမျိုးအကိုလုံးတလောက်မရနေတာကိုကိုရန်တော့ကြိုးစားတယ်ဆရာကြီးဆရာပြောသလိုပဲကျွန်မကြိုးစားတယ်လှုပ်တယ်လုံးဒီလည်းအများကြီးပဲလုံးနေရတာပဲဒါပေမဲ့ကို့အတွက်တိတ်အဖက်မတင်ဘူးအဲဒီလိုအခိုက်အတန့်မျိုးတွေများတော့ကြုံလာတတ်တာပေါ့နော်အဲမိတ်ဆွေတို့မယုံလို့ရှိရင်ပြက်ကလေးနေမှာတစ်ချက်သွားကြည့်ကြည့်ဒီစနေနေ့တွေရဲ့ chapter 3နေ့ရဲ့အဲ့ဒီနေ့တွေအကုန်လုံးကပြဿနာတွေကြီးပဲလီလာပိုင်းပြက်ကလေးကိုလှမ်းလိုက်လီလာပိုင်းပြက်ကလေးကိုလှမ်းလိုက်လီလာပိုင်းပြက်ကလေးနေမှာစနေရဲ့ chapter 3ရဲ့အကုန်လုံးကကျွန်တော်တို့ဒီမကောင်းတဲ့နေ့တွေရာဖြစ်ရနေပြက်တာနေ့တွေဖြစ်ရနေမကောင်းတဲ့နေ့တွေဖြစ်ရနေအဲဆိုတော့လီလာပိုင်းမှာ chapter 3နေ့စနေနေ့ဒီနေ့တရားလည်းဒါသတိထားမယ်ထင်ပါပါတယ်လီလာပိုင်းဆိုတဲ့ကာလာတွင်မှာလုပ်ငန်းကိစ္စတော့ကြီးကြီးမားမားတွေလုပ်မယ်လုပ်ငန်းတွေစမယ်လုပ်ငန်းတွေပြန်ကြိုးစားမယ်ကိုယ့်ရဲ့ဘဝတော့အရေးပါတဲ့ဆုံးဖြတ်ချက်တွေချမယ်ခီးရီပိုင်သွားမယ်လာမယ်ဆိုရင်လီလာပိုင်းတစ်လလုံးစနေနေ့ chapter 3ကိုရှောင်းကျန်တဲ့ဟာအကုန်အဆင်ပြေတယ်အဲ့လိုပုံစံမျိုးအခြေအနေနဲ့ပတ်သက်လို့ဆိုလို့ရှိရင်လည်းထို့အတူပဲစနေသားသမီးနဲ့တွဲနေတယ် chapter 3သားသမီးနဲ့တွဲနေတယ်ဆိုတော့ပြဿနာဖြစ်မှာအဲ့ဆိုတော့ကိုယ့်ရဲ့ချစ်သူကြီးသားကဘာနေနေလဲဆိုတော့တစ်ချက်ပြန်ဆန်းစစ်ကြည့်အောင်ကိုကစနေသားသမီးကြတာပဲသားသမီးတွေ့ရနေတယ်ဆိုရင်တော့တတိထားပြီးတော့လေးလပိုင်းတွင်မှာတော်တော်လေးကိုပြဿနာအရှာခံရတတ်တယ်။သို့မဟုတ်ဒီစနေသားသမီးကြတာပဲသားသမီးကြောင့်ဆိတ်ရှုပ်ရတတ်တယ်ဒီလိုသဘောတရားပေါ့နော်။ဆိုတော့စနေသားသမီးတယောက်ယောက်ကြတာပဲသားသမီးတယောက်ယောက်နဲ့လုပ်ငန်းတွေပိုင်းတွဲလုံနေရင်လည်းဒါတတိထားဖို့တို့မှာကိုယ့်ရဲ့အောက်လက်ငယ်သားတွေမှာစနေသားစနေတို့ကြတာပဲတို့ပါမယ်ဆိုတော့တတိထားဖို့လိုနေလိမ့်မယ်။သူတို့ကြောင့်ကိုကဆိတ်ရှုပ်ရတယ်ဗျာဒီလိုပုံစံလေးလေကြုံရတဲ့ပုံစံမျိုးလေးရှိတာပေါ့နော်။ကိုယ့်ရဲ့ချစ်သူကြီးသားကိုယ့်ရဲ့ကောင်းမလေးကိုယ့်ရဲ့အိမ်တော်ဘက်ကိုယ့်ရဲ့မျိုးသားကဒါစနေသားဂျာတာပရိသား
ကျတော့ဗီတာသမီးစနေသားသမီးဖြစ်နေမယ်ဆိုရင်လည်းဒါသတိထားစင်းတဲ့အထက်မှာပါတယ်။သူတို့ကြောင့်ကိုယ်အနေနဲ့စိတ်ချရတယ်။သူတို့ရဲ့လောက်ရက်တွေကြောင့်ကိုယ်အဆင်မပြေတာမျိုးလေးတွေဖြစ်တတ်တယ်။ဒီလိုသဘောတရားလေးတွေမှာတော့ပါပါတယ်ခင်ဗျာ။ဆိုတော့ဒါလေးကတော့လေးလာပါနဲ့ပတ်သက်လို့နည်းနည်းလေးဒါအကျမ်းပြင်းလေးပေါ့နော်မိစီတို့နားလည်အောင်လေးကျွန်တော်နည်းနည်းလေးရှင်းပြပေးတာ။အကျယ်တဝင်းကိုတော့ကျွန်တော်ပြီးရင်ဗီဒီယိုထပ်လုပ်ပေးမယ်။နောက်တစ်ခုကလေးလာပါနဲ့အတွက်သတိထားစရာအကြောင်းအရာလေးတွေနဲ့ရည်ရည်လေးတွေကျွန်တော်နောက်ထပ်ဗီဒီယိုလေးထပ်လုပ်ပေးမယ်ခင်ဗျာ။ဆိုတော့အားလုံးကျေးဇူးတင်ပါတယ်